အားလုံးပဲမင်္ဂလာပါ Fitness 95 YouTube channel လေးကနေကြိုဆိုလိုက်ပါတယ်ကျွန်တော်ဒီဗီဒီယိုလေးမှာ Revit software install လုပ်ပြီးတဲ့အခါ project template တွေ family template တွေ library တွေရှာလို့မတွေ့ဘူးဆိုတဲ့အဲ့ဒါတွေကိုဖြည့်ရှင်းနည်းလေးတွေကိုပြသပေးမှာဖြစ်ပါတယ်နောက်ပိုင်းမှာလည်းအခုလိုဗီဒီယိုလေးတွေထပ်တင်ပေးမှာဖြစ်တဲ့အတွက် subscribe လုပ်ထားဖို့မမေ့ပါနဲ့နော်ကဲဒါဆိုရင်စလိုက်ရအောင်new တွေကနေ browse ထဲကနေပေါ့နော်ကျွန်တော်တို့ template တွေတားစစ်ကြည့်တဲ့အခါမှာဒီလမ်းကြောင်းတွေရပါတော့ကြည့်ရတဲ့ program AutoCAD အဲ့လမ်းကြောင်းတွေကနေဒါ inferior ထဲမှာစစ်တာပေါ့နော်အဲ့မှာလည်း template တွေမတွေ့ရဘူး matrix ဒါ matrix တွေမှာလည်း template တွေမတွေ့ရဘူးဒီလိုအခြေအနေမျိုးမှာကျွန်တော်တို့ပါလုပ်နေပါပထမဆုံးက control panel တွေပေါ့နော် program feature တွေပေါ့နော်ပြီးရင်ဒီ AutoCAD Revit content library ပေါ့နော်အဲ့ဒါကို uninstall ဒါမှမဟုတ် change ဆိုတဲ့ဟာလေးနဲ့အဲ့မှာ add or remove feature ဆိုတာကိုယူမယ်အဲ့ဒီကဂျန်တဲ့နိုင်ငံတွေအကုန်လုံးချက်လုပ်ထားမယ်ဒီကျွန်တော်တို့သုံးမဲ့အပေါ်ဆုံးက US metric နဲ့ US imperial နှစ်ခုကိုပဲ check လုပ်မယ်နော်ပြီးတော့ next
ကျွန်တော်တို့ finish နေရတယ်နော်နောက်တစ်နည်းကကျွန်တော်တို့ Revit 2018 content library ဆိုပြီး Google မှာရှာရတယ်နော်အဲဒီကအပေါ်ဆုံး link AutoCAD Revit 2018 content ဆိုတာလေးနှိပ်မယ်အဲဒီမှာကျွန်တော်တို့ညာဘက်မှာအပေါ်ဆုံးမှာ AutoCAD Revit 2018.1 ပေါ့နော် content အဲ့ဒါလေးနှိပ်မယ်အောက်ဆုံးမှာကျွန်တော်တို့ English content အဲ့လေးတောင်းလိုက်နော်တောင်းလိုက်ရင်ကျွန်တော်တို့ဒီ software လေးရမယ်အဲ့ဒီ software လေးကိုကျွန်တော်တို့ double click နဲ့ run လိုက်မယ် install လုပ်လိုက်မယ်ဆိုရင်အဲ့ဒါ install လုပ်ပြီးပြီဆိုရင်တော့ကျွန်တော်တို့ပြန်စစ်လိုက်မယ်เนาะ local C ထဲမှာ program data ပေါ့เนาะအဲ့ program data ဆိုတဲ့ file hidden ဖြစ်နေတတ်တယ်အဲ့ဒါကြောင့်ကျွန်တော်တို့က view တွေကိုသွားမယ် view တွေကနေပြီးတော့ဒီအောက်ဘက်မှာ hidden item ဆိုတဲ့ဟာကိုအမှန်ချစ်ကလေးချစ်ပေးလိုက်မယ်เนาะအဲ့ဒါဆိုရင်ကျွန်တော် program data ကိုမြင်ရမယ် program data တွေကိုဝင်လိုက်မယ်ပြီးရင် AutoCAD တွေကိုဝင်မယ်ပြီးတော့ရင် Revit 2018ပေါ့เนาะအဲ့ဒါကိုဝင်မယ်အဲ့ item မှာကျွန်တော် template တွေကိုဝင်စစ်လိုက်မယ်ဆိုရင်ခုနနိုင်ငံတွေအများကြီးဝင်လာကျွန်တော်တို့သုံးမှာ Imperial နဲ့ Matrix အဲ့နှစ်ခုဝင်စစ်မယ်เนาะဒါ Imperial ထဲမှာရှိမယ်နောက် Matrix ဒါ Matrix ထဲမှာရှိတဲ့ template အဲ့ကျွန်တော်တို့ template တွေပြီးသွားရင် template ကို install လုပ်လို့ပြီးသွားရင်ကျွန်တော်တို့ထပ်ဆက်ရမှာ library ကိုဆက်ရမယ်เนาะ library ထဲမှာကျွန်တော်တို့လိုချင်တဲ့family တွေရှိမရှိကြည့်ကြည့်ရအောင်เนาะဒါက family template ဒါမျိုးတွေကိုဆက်ရအောင်အဲ့တော့ကျွန်တော်တို့ library တွေကိုတစ်ချက်အရင်ကြည့် library ထဲမှာကျွန်တော်တို့ Imperial တွေကိုဝင်စစ်မယ်ဒါ family တော်တော်များများရှိရမယ်အဲမှာနည်းနည်းလေးပဲရှိရတယ်เนาะအဲ့တော့ဒီလိုနေတဲ့ family တွေကျွန်တော်တို့ထပ်ပြီးသွင်းရအောင်အဲ့တော့ကျွန်တော်တို့ဒီခုနဝင်ထားတဲ့ website ကိုပဲ back နဲ့ပြန်ထွက်လိုက်မယ်เนาะအဲ့ဒါဆိုရင်သူရှိကဒီနေရာကိုပြန်ရောက်မယ်เนาะအဲ့ဒီထဲမှာကျွန်တော်တို့ Imperial family template ဒါ family template เนาะအဲ့ဒီဟာရင်နောက်သူ့အောက်က Matrix family template အဲ့နှစ်ကိုတောင်းမယ်เนาะပြီးရင်အောက်ဆုံးမှာပါရှိသေးလဲဆိုတော့ဒါ USA Imperial library နောက်တစ်ခါ Matrix library ပါเนาะအဲ့လေးကိုတောင်းလိုက်မယ်တောင်းလိုက်ရင်သူကခုနလိုပဲဒီလိုမျိုး application လေးယူရမယ်เนาะအဲ့တော့တစ်ခုချင်းစီကို install လုပ်မယ်เนาะ install ထက်သူက extract ဖြည့်ပေးရတယ်အဲ့တော့ extract ဒါကကျွန်တော်မှာအဲ့ file တွေရှိပြီးသားမလို့လုံးမလားမလို့ခုလက်ထပ်မိတာเนาะ confirm လုပ်တယ်အဲ့တော့ကျွန်တော် yes to ပဲလုပ်လိုက်မယ်နောက်တစ်ခုကိုလည်းအဲ့လိုပဲ extract လုပ်မယ်เนาะ
တို့အဲ့လေးခုစလုံးကိုအခုလိုမျိုး install လုပ်ပြီးသွားပြီဆိုရင်တော့ကျွန်တော်တို့ file ထဲမှာသွားစစ်ကြည့်မယ်နော် library ထဲမှာimperial နဲ့ matrix ပေါ့နော်ဒါဆို matrix ထဲမှာကျွန်တော်တို့လိုချင်တဲ့ family တွေအကုန်ရပြီ